တဲ့ကူတာတော့ဒီကကြီးတော့မရှိပါဘူးဒီလိုပါပဲအင်းတော်တဲ့ဘွားဆိုတာအင်းတော်တဲ့ဒီမှာရှင်တော့တယောက်တည်းသွားရတယ်ဘွားကခုနှစ်ယောက်သွားရတယ်ဒါပါပဲသိမရှိဘူး तू ကလည်းကိုယ်ကိုနားလည်းပေးတယ်အဲသူတင်းကိုလျှော့ရကိုတင်းကိုသူလျှော့ရတာပဲလေဒါဆိုအဆင်ပြေအရာလုံးဒီဘွေးကအမကဖိတ်လို့မတက်ဖြစ်တာပါမရစ်ကသဘောကျတယ်အစင်ပြေတယ်ငါကြိုက်တယ်အိမ်ရဲ့ဖနန်နေရာတော့ကြိုက်တယ်အမဲရောင်တော့အဓိကအမဲရောင်ပဲဂိုင်ပြစ်တာများတယ်ဖနန်လည်းအမဲရောင်နဲ့အိတ်လည်းအမဲရောင်ကိုယ်တိုင်သုံးတဲ့ခါမှလည်းအစင်ပြေပါတယ်သူလည်းဖန်ခုတယ်လေဟုတ်ကဲ့ဒီချက်မကစားတဲ့သဘောတူတူတူတက်ပါစေလို့ဆုတောင်းပေးပါတယ်ရှင်အင်တာဗျူးကတော့ခဏခဏပက်ပြေးနေရကြတယ်ဒီတစ်ခါပဲမိသွားတာဟုတ်ကဲ့ဒါပထမအဦးဆုံးအင်တာဗျူးလို့ပြောရမှာပါနော်မင်္ဂလာစာဆောင်ဒီကရအတိုင်းအင်တာဗျူးဖို့အဲ့လိုမျိုးကန့်လန့်ကြတယ်ညီမတိတ်မပြောပြတာဘူးဒီလိုပါပဲဒါတွေကဒီချင်းကပြောရမယ့်အချိန်မဟုတ်သေးတော့လေအကုန်လုံးကလည်းသူ့အနေနဲ့သူ့ကလေးတွေဖြစ်တခါကြမှာပဲအဆင်ပြေပါတယ်ကျေးဇူးတင်ပါတယ်အကုန်လုံးအရေးကြီးကိုချစ်ပေးတဲ့အတွက်လှတယ်ဆိုတာမလှတယ်မလှဘူးဆိုတာကတော့ချစ်တဲ့သူတွေကတော့လှမှာပေါ့ရှင်ဆိုကြလို့ပေါ့ပေါ့ပါပါပဲဟုတ်အားလုံးကိုကခွင့်ပြုထားတယ်လေပေါ့ပေါ့ပါပါပဲချစ်ခံပါပီတိဖြစ်တာပေါ့မင်္ဂလာတိုင်းမင်္ဂလာတိုင်းရချစ်ခံနေကြတာကြပြီလေညီမလေးလည်းချစ်ခံကြတာညီမလည်းချစ်ခံကြတာဒီဆိုင်တက်တူပါဒီဆိုင်တယ်အကုန်လုံးဒီဆိုင်တယ်ဆက်ဆက်ရရပေါ့ခင်မုန်းတယောက်ဖြစ်တဲ့အတွက်ကြောင့်ခင်မုန်းတယောက်လို့အကူယုံကြည်ပါတယ်ဟုတ်တယ်နုတယ်ဟုတ်တယ်သူနဲ့ဆိုင်ကိုကနည်းနည်းတောင်မနုဘူးအဲ့လိုမျိုးတော့တကူးတကတော့မရှိပါဘူးအကုန်လုံးလည်းဝေယဝိဆာလည်းတိတ်မလုပ်ပြရဘူးကိုကအတော့သူပဲဒါစိတ်ကြိုက်လို့ပဲကိုယ်ပဲလုပ်ပေးရမြန်ရှင်တော့ကတော့ညီမကတပင်ရအောင်တပင်ရဆိုတော့ခါကျတော့အခုနောက်ပိုင်းကြာရင်လည်းဒီဖန်သားပြင်ပေါ်မှာလေပြိသက်တွေနဲ့အားလုံးဘောနောပြောရမယ့်ကိုယ်ဝါသနာပါတာဟိုဖန်သားပြင်ပေါ်စူးစမ်းနေပါတယ်ဟိုစူးစမ်းနေတာကတော့ကိုယ့်ရဲ့စူးစမ်းမှုတိုင်းတာကန့်ရှိတဲ့လောက်ပဲရမှာပေါ့နော်အဲ့တော့အပိတ်ချပါအောင်ရှင်လို့ပြောချင်ပါတယ်ရှိပါတယ်ရိုက်ထားတဲ့ကားတွေရှိပါတယ်ဒါပေမဲ့ချမပြပြသေးတာပါဟုတ်ကဲ့လုပ်ဖြစ်ပါတယ်ဒါကကိုယ့်ရဲ့ဘယ်လိုပြောမလဲအရင်ကတည်းကတိုင်းပဲကိုအမြင်နဲ့လုပ်နေတယ်လို့ဆိုတော့ခါကြတော့လေကိုကလည်းခွင့်ပြုတယ်ကိုကလည်းအမှုပညာကိုချက်တယ်တပင်ကိုချက်တယ်ပေါ့ဟာအကြောင်းသူကမဖြစ်ပါဘူးဟုတ်ကဲ့ညာကြိုက်တာလို့ညာပဲဟိုအားလုံးခွင့်ပြုထားတယ်လေယုံကြည်မှုတစ်ခုပေါ့နှစ်ယောက်ကယုံကြည်မှုတစ်ခုပေါ့တိစောက်ထားတယ်ဟိုကြိုက်တာလို့ဘာမှမဖြစ်ဘူးဘာမှပြောဒါပေမဲ့ကိုကလည်းမဟုတ်တာမလို့ဘူးပေါ့စင်ငယ်တုန်းကလေမိမိကအရင်ချက်ချေတာအရင်တုန်းကလေအိမ်တော့ချက်ပြီးမှလွတ်လပ်သွားအမင်းကြားရတော့ဆဲတော့အရှင်တော့မရဘူးချုပ်ချယ်တယ်အမတော့ဥတီတော်သမီးလေးအဲဒါတော့ဥတီတော်သမီးဆိုတော့ကြာချုပ်ချယ်ခံရတယ်ထုံးစံပါပဲဥတီတော်သားသမီးတိုင်းရပြီအလိုချုပ်ချယ်တယ်ဆိုတာကမိဘကမကောင်းတဲ့လမ်းကိုရောက်သွားမှဆိုလို့ပေါ့နော်အဲ့တော့အခုမှပူလို့လဲအရှင်တော့ညာဆိုရင်လည်းကျေးဇူးတင်ပါတယ်အရာအလုံးအတွက်အကောင်းဆုံးဖြစ်အောင်လည်းလုပ်ပေးတယ်အရာအလုံးအတွက်လည်းကျေးဇူးတင်ပါတယ်ကျွန်တော်ကတိတ်မထွက်ရဘူးလေကိုလည်းညာမနေရဆိုတော့ညာသူပြောမှာစမ်းတိတ်မထွက်ဘူးညတွေပါဆို10နာရီ9နာရီလောက်ဆိုရင်ညဘက်ကအိတ်ကြပြီလေအခုမှအဲ့လိုမျိုးပြင်နေပါတယ်ချို့ကြော်တာကိုယ့်လုံးကိစ္စတွေပိုင်းတော့လိုက်ရတာပဲရှိသေးတယ်ဒါဆိုတော့အဲ့လိုညတွေပါဆို10နာရီ17နာရီလောက်အဲ့ဒီချက်မှပြန်ရောက်တာပဲရှိသေးတယ်တချို့လို့ဆိုတော့အဲ့ခုမှပဲထွက်ဘူးလားညတိတ်မထွက်ဘူးကျွန်တော်ကတော့ပွဲပဲကနေရတာဆိုတော့လေအင်းညပွဲကတယ်နေ့လေဟိုနေ့လေပိုင်းလောက်ကြမှာကိုကနေ့လေပိုင်းနဲ့ပွဲကရတာပါပဲသားချိန်ပေါ့အဲ့အချိန်လေးပဲငါဆိုတော့ခုလာပါဦးတုံးဝင်လည်းမတူဘူးမတူခုနားမှာမြဲရှိနေရဆိုတော့မတူဘူးလေလိုက်ပေးတယ်လိုက်ပေးတယ်မြဲတစီတော့မလိုက်ပါဘူးမြဲအိမ်မှာပွဲလက်ခံပေါ့ဟိုအခုတော့ဟိုအိမ်နောက်မကြောက်ခင်တော့သိမ့်မလိုက်ဘူးဒေါနဲ့သွားတာအိမ်နောက်ကြောက်ပြီးမှလိုက်တာအခုကျတော့ခွဲနေရတာဆိုတော့လေစိတ်ကူးတာတော့ဒီဥစ္စာကြီးတော့မရှိပါဘူးဒီလိုပါပဲအိမ်နောက်တဲ့ဘွားဆိုတာအိမ်နောက်တဲ့ဒီမှာရှင်တော့တယောက်တည်းသွားရတယ်ဘွားကခုနှစ်ယောက်သွားရတယ်ဒါပါပဲသိမရှိဘူး तू ကလည်းကိုယ်ကိုနားလည်းပေးတယ်အဲသူတင်းကိုလျှော့ရကိုတင်းကိုသူလျှော့ရတာပဲလေဒါဆိုအဆင်ပြေအရာလုံးဒီတော့ one on one နဲ့မကုန်မိရအာဘယ်လိုပြောမလဲသိတော့မပြောတော့ဘူးသူမိဘနဲ့ပဲရှင်တော့အတူတူနေရဆိုတော့ခါကြတော့လေအခုမှကိုကဒီမှာရောင်းမှနေတာမေကနေမှနေ तू ကနေရနေပြီးခေါ်လို့မရဘူးရန်ကုန်ငါနေရပါဦး news အားလုံးကိုကျေးဇူးတင်ပါတယ်ချစ်ပေးကြတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်ရှင်